အားလုံးသိတော်မူတဲ့အတိုင်းပါကျွန်တော်တို့မျိုးသားလုံးကိုချိန်ချောက်ခံရတဲ့ကိစ္စတွေများစွာရှိပါတယ်အိမ်ကြီးချင်းတွေမှာကျွန်တော်တို့တိုင်းပြည်ရဲ့အင်အားနည်းနေတယ်လို့ယူဆတဲ့အချိန်မျိုးမှာကျွန်တော်တို့မျိုးသားလုံးကိုနီလန်ပေါင်းစုံနဲ့ချိန်ချောက်မယ်ပြီးတော့ကျွန်တော်တို့ရဲ့ညို့မှုကိုကြိုခဲမဲ့ကိစ္စတွေရှိနေပါတယ်ဒီကနေ့တော့ဘာသာပေါင်းစုံကတတ်နိုင်မှလာပြီးတော့ဒီမှာညို့မှုကိုပြရတာပြီလို့ကျွန်တော်တော်အားရဝတ်တာလည်းရှိပါလေ။ဒီလိုတော့ဒီကျွန်တော်ကျောင်းသားသမဂ္ဂတက္ကသိုလ်ရောဘာကသာရောနှစ်ခုလုံးမှာဥက္ကဋ္ဌဖြစ်တာဝန်သွားတဲ့အမေရာရှိခေါ်တဲ့ဘုရားရှိရဲ့အမတ်တရားဖြစ်နေပါလေ။ဒါကျွန်တော်တို့ငငယ်ရဖတ်ဘူးတဲ့စာအုပ်တွေကြားဘူးတဲ့ကျောင်းသားသမိုင်းဆွမ်းနာကနေလည်းမှာအဲ့ဒီကိုရာရှိစကားပြောတဲ့အချိန်မှာကျောင်းသားတွေအောက်ကထပြီးတော့ပေါ်ကြတာဟိုနားလည်းမပြမပြဲပြီးတော့သူကျောင်းသားတွေကိုမခံနိုင်စိတ်ကိုစွန့်ပြီးနဲ့တပိတ်တိုက်ပွဲတွေဆင်ခဲ့တာလေတက်ကလေးကကျွန်တော်တို့ဟိုငငယ်ကငယ်ပုံမြင်နေတဲ့ကအရေးပါတဲ့စက်ကောင်တော်မှာနောက်နားလည်လာတဲ့အရေးမှာကျွန်တော်တို့အတိမှတစ်ခုရလာပါတယ်ဒါကတော့အခုဒီကနေ့ပွဲမှာကျွန်တော်တို့တက်ရောက်ရတဲ့အနှစ်သာရဖြစ်ပါတယ်ဒါပါလဲဆိုတော့ကျွန်တော်အားလုံးအလေးအမြတ်ပြုရတဲ့ကျွန်တော်တို့ရဲ့အမျိုးသားခွတော်ဝန်လားဒီလားဟာလူပုဂ္ဂိုလ်တစုတယောက်ကမောင်မယ်စီးလို့လည်းဘယ်ခင်မှမမရခဲ့ပါဘူး။ဒါလူမျိုးပါလာမရင်အားလုံးတစ်မျိုးသားလုံးရဲ့အလေးအနက်ပြုရတဲ့အလံတော်ပါ။အမတန်တန်ဖိုးရှိတဲ့သဘောတူမပြောရဘူး။နောက်ဆုံးနိုင်ငံတော်အလံသာအစိုးရအဆက်ဆက်ကြောင့်ကြောင်းရင်ကြောင်းသားမယ်အမျိုးသားခွတော်အလံတော်ဘယ်တော့မှကြောင်းကြည့်တယ်မြင့်မြတ်ပြီးတော့ဘယ်တော့မှဖြောက်ချက်လို့မရကြောင်းကျင်တိုင်းတနတ်နဲ့ချိန်ပြီးတော့ကြောင်းလို့လည်းဘယ်တော့မှမရခဲ့တဲ့ကျွန်တော်တို့ရဲ့တိုက်ပွဲတွေလူသားခွတော်အတံတွေကြိုင်မဲ့လက်ဟာဘယ်လိုလက်မျိုးလဲဆိုတာကိုကျွန်တော်စိတ်ဝင်စားလို့ပါအဲ့ဒီလက်ဟာလူမျိုးဘာသာမခွဲခြားဘူးဆိုတာကိုပထမဆုံးဘာသာသာပုဂ္ဂထအဖြစ်အစ္စလာမ်ဘာသာဝင်တယောက်ကိုကျွန်တော်တို့အားလုံးသဘောထားကြီးစွာနဲ့ရဲ့ရဲ့ရောရောကြီးပေးခဲ့တယ်ဆိုတာကိုအတိမတ်ပြုစေချင်ပါတယ်။ကျွန်တော်တို့တိုက်ပွဲတွေဖတ်တော်အလံကိုကြိုင်မဲ့လက်ဟာလူမျိုးဘာသာအရေးမကြီးပါဘူး။ကျွန်တော်တို့အမျိုးသားတရားလုံးပေါ်မှာတစ္ဆာရှိဖို့ရဲ့နောက်တစ်ချက်ကသွေးစွန်းနေတဲ့လက်မျိုးမဖြစ်ဖို့တန့်စင်ဖို့ပဲလိုပါတယ်။နားလေပါလေအဲ့ဒီခေတ်ကလေးကဘုကျော်အောင်ဆန်းကိုတိုင်ကဗိုင်းကြီးခေါ်ပြီးတော့သူ့ကိုတင်းတင်းတည်းဆက်ဆံခဲ့တယ်ထိုက်တင့်တယ်လို့နေရာတာဝန်တွေပေးခဲ့တဲ့ပုဂ္ဂိုလ်ပါအဲတော့ကျွန်တော်တို့အရေးချင်းနဲ့အရေးကြီးပါတယ်ဘယ်ပါပါဝင်ဘယ်လူမျိုးမဆိုအားငယ်စရာမလိုပါဘူးကို့အရေးချင်းတကယ်ရှိနေတယ်ကျွန်တော်တို့ပေးလို့ရတယ်ကျွန်တော်တို့ဒီနေ့မှာကတက်ကြံတာပေးထားတာဖြစ်တယ်ဒီကနေ့ဂျန်တာခေါ်တဲ့အကြမ်းမှာကိစ္စတွေလည်းလုံးဝဂယုဆိုင်စရာမလိုပါဘူးအမျိုးသမီးတကယ်စွားဆောင်နိုင်တယ်ဆိုရင်ကျွန်တော်တို့ကောင်းအောင်ဖြစ်နေတာအထင်ရှားပါ။ဒါကြောင့်ဒီဖက်တာလည်းကျွန်တော်တို့ကောင်းအောင်အရေးကြီးဆုံးကတော့ဥရာရှိဥဆောင်လာတာကျောင်းသားတမကပါ။မနေ့ကလည်းကျွန်တော်ပွဲတော်မှာပြောပြပါပြီ။ကျောင်းသားတမကဆိုတာကျောင်းသားလွတ်တော်ဖြစ်ပါလေ။အဲ့ဒီကျောင်းသားလွတ်တော်ဟာဘာသာမတူလူငယ်စုကိုယ်ပဲတဲ့ဘာသာဝေငိုတော်မှဥက္ကဋ္ဌအဖြစ်သဘောထားကြီးကြီးနဲ့ရင့်ကျက်မှုအပြည့်နဲ့ဥက္ကဋ္ဌတာဝန်ပေးခဲ့သလိုအဲ့ဒီကျောင်းသားလွတ်တော်ဟာဘယ်လက်နက်ကိုင်အဖွဲ့အစည်းမှအချောင်းနေရာယူပြီးတော့တရားမှာအစိတ်လို့နေထိုင်လို့မရဘူးဒါကကျောင်းသားလွတ်တော်ရဲ့ဘူးအဲ့ဒါကြောင့်ရှေ့ကဥဆောင်နေတဲ့ခေါင်းဆောင်ခေါင်းတွေရဲ့အစင်လာခေါင်းတွေထိန်းတဲ့အနေနဲ့ကျွန်တော်တို့ဘယ်လွတ်တော်တွေမှာအကြောင်းကြောင်းတော့အကြောင်းကြောင်းကြောင့်ဘယ်လိုပဲဖြစ်ဖြစ်အကြောင်းသားလွတ်တော်ထဲမှာတော့အဲ့ဒီအစင်လာကောင်းတွေကိုတော့ဆက်ပြီးထိန်းတာပါလို့ကျောင်းသားသမဂ္ဂဒီကနေ့လက်ရှိကျောင်းသားတွေကိုပြောပါဥဒ္ဒရရခံပါလေအကျိုးပါလေဒီအပြင်အဲ့ဒီကျောင်းသားလွတ်တော်ကြီးဟာလည်းဘယ်တစုတယောက်တစ်ဖွဲ့အစည်းတစ်ခုရဲ့ဩဇာဘာမှမှားဖို့ထားလို့မရဘဲနဲ့လုံးဝလွတ်လပ်တဲ့ကျောင်းသားသမဂ္ဂကြီးဖြစ်ပါသေးလို့လည်းကျွန်တော်တိုက်တွန်းပါတယ်ဆိုင်နေရတဲ့ကိစ္စကျွန်တော်တို့ဘာသာရေးလူမျိုးရေးခေါင်းစဉ်တွေနဲ့အတ္တိယုံတွေဖန်တီးခံနေရတဲ့အချိန်မျိုးမှာဒီဥရရှိကိုကျွန်တော်တို့တမိုင်းမှာထိုက်ထိုက်ပြန်ပြန်ကျွန်တော်တို့နေရာပေးခဲ့တယ်တာဝန်လည်းပေးခဲ့တယ်ဆိုတော့ကျွန်တော်တို့လူမျိုးရဲ့
ကြီးကျယ်တဲ့သဘောထားအမတန်မှသဘောထားကြီးကျယ်မှုနဲ့ဆက်ပြီးတော့ကြာပါနောက်ထပ်ကကျွန်တော်တို့ဒီနေ့ရေးကြည့်နေတဲ့အချိန်မှာအဲ့ဒီလိုကျွန်တော်တို့ကလူမျိုးမခွဲဘူးဘာသာမခွဲရဘူးဆိုတာကိုအစင်လာကိုဆက်ပြီးလဲထိန်းရမယ်တစ်ဖက်ကလည်းဘယ်ဘာသာဘယ်လူမျိုးဖြစ်ဖြစ်ကျွန်တော်တို့ကနိုင်ငံသားမှန်ရင်နိုင်ငံသားအခွင့်အရေးအပြည့်ပေးသလိုကိုယ်တိုင်းပြည်ကိုယ်လူမျိုးပေါ်မှာလည်းတစ္ဆာရှိကြဖို့ကျွန်တော်ကထပ်ပြီးတော့တိုက်ခေါ်မှာပါ။ဒီကားလုံးကျွန်တော်တို့အမျိုးသားလုံးကိုအကျန်းဖက်သမားတွေအဖြစ်တစိုက်ကတ္တာမခံရအောင်ကျွန်တော်တို့တတိရှိဖို့အရေးကြီးနေတဲ့အချိန်မှာလူမျိုးမခွဲဘာသာမခွဲအားလုံးစီလုံးခဲ့တဲ့ကျောင်းသားသမဂ္ဂရဲ့အစဉ်လာကိုဆက်ထိန်ပြီးတော့မျိုးသားညီညွတ်ရေးနဲ့ကျွန်တော်တို့သွားနေတဲ့ပန်းတိုင်ဒီမိုကရေစီကိုအတူတူဆောက်ကြပါစို့လို့ပြောရင်ဆုံးသက်ပါတယ်။